SMC technology မှာကြိုဆိုပါရယ်ဒီကတော့ကိုယ့်ရဲ့ MacBook မှာရှိနေတဲ့ data တွေပြည့်နေပြီဆိုရင်ရှင်းတဲ့နည်းလေး sharing လုပ်ပေးခြင်းပါတယ်အဲ့တော့ data တွေပြည့်လာတဲ့အခါမှာအဲ့တော့ Mac user တွေအရင်စိတ်ညစ်ရပါတယ်တချို့ Mac တွေဆိုရင် 128GB 256GB နဲ့ကျွန်တော်တို့မလောက်ငှားကြပါဘူးမလောက်ငှားတဲ့အတွက်ကြောင့်မလို့3ရင်းနဲ့ data တွေပြည်လာတဲ့ဘလောက်ပဲဖြတ်ဖြတ် data တွေကရော့မသွားဘူးเนาะအာသာ data တွေကလည်းဘလို့ဖြတ်ရမှမသိဘူးဆိုတဲ့ပုံကိုယ်လေးအဲတချို့လူတွေကြတော့လည်းပဲကျွန်တော်တို့ Mac ကတုံးလာတဲ့အခါမှာကျွန်တော်တို့ data တွေကများလာတဲ့အတွက်ကြောင့်မလို့ Mac တွေသူကလေးလာတယ်ထိုင်းလာတယ်ဟန်းလာတယ်နေသားမျိုးတွေလည်းရှိတတ်ပါတယ်ဒါကြောင့်မလို့အဲ့လိုနီးတွေကိုကြော်ဖြတ်ဖို့ရာเนาะကျွန်တော်တို့နီးလန်းလေးနှစ်ခုရှိတယ်အဲ့တော့မိမိရဲ့ data တွေကိုရှင်းဖို့အတွက်အမှတ်တဲ့နီးလန်းဒီကျွန်တော် Mac ကို shutdown အရင်လုပ်မယ် shutdown လုပ်ပြီးတော့ပြန်ဖွင့်ကာနီးမှာ keyboard မှာရှိနေတယ် command နဲ့ command r key ကိုတွဲပြီးနှိပ်ပြီးတော့ကျွန်တော်တို့ power clock ကိုနှိပ်တာနဲ့ကျွန်တော်တို့ reset တက်လာတယ်ပေါ့เนาะအဲ့ဒီ reset တက်လာပြီးတော့မှကျွန်တော်တို့ရှင်းတဲ့နေအဲ့ဒီဟာကတာမန် user တွေအနေနဲ့မျက်စိလဲတတ်တယ်အကယ်၍လုံးမတက်ဘူးဆိုရင်ကျွန်တော်တို့ OS ကျသွားတတ်တယ်ပြန်တက်မလာတတ်ဘူးပြောเนาะအဲ့တော့တနည်းအားဖြင့် Windows ကျတယ်ပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့အဲ့ဒီဟာကြီးတန်လန်းနဲ့စိုင်းကိုပြေးရတဲ့အနေအထားမျိုးတွေဖြစ်တတ်တယ်ပေါ့เนาะအဲ့တော့အဲ့ဒီနေလန်းကကျွန်တော်တို့ရှုပ်တယ်เนาะရှုပ်တယ်အဲ့တော့အလွယ်ကူဆုံးအယိုးရှင်းဆုံးနေလန်းတွေကိုကိုပြောပြပေးမယ်အဲ့တော့အဲ့ဒီနီးလန်းတွေကိုသွားမယ်ဆိုရင်နံပါတ်1ကျွန်တော်တို့ဒီမှာ setting ကိုသွားပါ setting ကိုဖွင့်လိုက်ပြီဆိုတာနဲ့အပေါ်ဘာတန်းမှာ system performance ဆိုတာရှိတယ်အဲ့ဒါကိုတစ်ချက်ကလေးပြီးတာနဲ့မှာဒုတိယအကြောင်းမှာ user of context ဆိုတဲ့စာကြောင်းကိုတစ်ချက်ကလစ်လိုက်ပါเนาะကလစ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီကိုယ့်ရဲ့ MacBook မှာပေးထားတယ်password ကိုရိုက်ထည့်ပါပြီးရင် okay ပေါ့အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ eraser of contact and setting ဆိုပြီးတော့သူကြာလာလိမ့်မယ်เนาะအဲ့ဒါဆိုရင် continue ဆိုပြီးတော့တခါထပ်ပြီးတော့ဆက်ပြီးနှိပ်သွားမယ် okay နှိပ်သွားမယ်နှိပ်သွားပြီးရင်ကျွန်တော်တို့ပြန်တက်လာတဲ့အခါမှာသူက